ပရိသတ်များအားလုံးမင်္ဂလာပါရှင်ကျမတို့မြန်မာပြည်သူပြည်သားတွေရဲ့နှလုံးသားတွေကိုလွန်ခဲ့တဲ့ဆယ်စုနှစ်တစ်ခုအတွင်းကအမှုပညာတွေနဲ့အတူရောက်ရှိလာခဲ့တဲ့ကိုရီးယားယဉ်ကျေးမှုကိုအခုဆိုရင်ပရိသတ်တွေအနေနဲ့အတော်လေးရင်းနှီးနေလောက်ပါပြီဒါကြောင့်မို့လို့ကျမတို့ ပရိသတ်တွေနဲ့မိဆက်ပေးခြင်းနဲ့နေရာတနေရာကတော့ဖူချုံဟာနုတ်ယွာလီပဲဖြစ်ပါတယ်။ဒီယွာကိုချမ်ပေါင်ကန်နန်တော်ချမ်တောင်ကန်နန်တော်နဲ့ဂျွန်မျိုးရှော်ရိုင်းတို့ကကာယန်ထားပြီးဟာနုတ်လုတ်ခေါ်တဲ့ဂျိုဆုံမိဆက်ခေတ်ကရိုးရအင်လေးတွေတည်ရှိရာနေရာတစ်ခုပဲဖြစ်ပါတယ်။ဖူချုံဆိုတဲ့နာမည်ကိုဘာသာပြန်ရရင်တော့မြောက်ပိုင်းယွာလို့အဓိပ္ပာယ်ရပြီးဒီနေ့ခေတ်မှာတော့ဒီဟ
ဒီလိုလုပ်ငန်းတွေကတဆင့်ကိုရီးယားတလစ်ရွာတွေကိုလေ့လာသင်ယူနိုင်မယ့်အခွင့်အလမ်းတွေကိုဖန်တီးပေးလျက်ရှိနေပါတယ်။နောက်ထပ်မိတ်ဆက်ပေးခြင်းတဲ့နေရာတစ်ခုကတော့ ကျောင်းဝန်ဟန်ကမ်လို့ခေါ်တဲ့ဟမ်မြစ်ပန်းချံမှာဒီပန်းချံကမြစ်ရဲ့တံပတ်မှာရှိပြီးအရှိကငါးတပ်သမားလေးကီလိုမီတာရှိပြီးနာမည်ကျော်ကန်နမ်ရပ်ကွက်နဲ့ကလျက်မှာတည်ရှိနေပါတယ်။ဒီမြစ်ဘေးကပန်းချံကြီးထဲမှာအာကစားသမားတွေအတွက်ပြေးလန်းတွေ၊ဘောလုံးကွင်းတွေ၊ဘော်လီဘောကွင်းတွေ၊ရေကူးကန်တွေ၊တင်းနစ်ကွင်းတွေနဲ့ကိုလက်လှောက်ရှားအာကစားရုံတွေကိုထားရှိပေးထားပါတယ်။ တပြင်းမြေကန်ပေးတလျှောက်မှာ7CP အပန်းဖြေလို့ရတဲ့လမ်းလေးတွေလည်းလုပ်ပေးထားတဲ့အတွက်လှောက်ပါတဲ့ရှုမျှော်ကင်းတွေကိုငေးကြည့်ပြီး7CP နေလို့လည်းရနိုင်ပါသေးတယ်။ဒီတစ်ခါမိတ်ဆက်ပေးချင်တာကတော့ဖက်ရှင်တွေ၊ဘရန်တွေနဲ့နာမည်ကျော်လာတဲ့ကိုရီးယားနိုင်ငံက ဈေးဝယ်ထွက်ခြင်းစရာ၊ကိုဝက်ရှော့ပင်မောကြီးပါပဲ။ဒီကိုဝက်ရှော့ပင်မောကြီးဟာအာရှမှာအကြီးမားဆုံးမြေအောက်ရှော့ပင်စင်တာတစ်ခုဖြစ်ပြီးကိုရီးယားဝေါ်ထရိတ်စင်တာရဲ့မြေအောက်ထပ်မှာတည်ရှိပါတယ်။ဒါပြင်ဈေးဝယ်သူတွေလာရောက်လည်ပတ်သူတွေအတွက်ဈေးဝယ်ရေးအနားယူစရာနေရာတွေလည်းထားရှိပေးထားပါသေးတယ်။အဲ့ဒါတွေကတော့နောက်ဆုံးပေါ်ဂိမ်းတရာကျော်ရှိနေတဲ့ဂိမ်းစင်တာရဲ့ရုပ
Nisan Lila Nai Aung Ba Pien Sin Tha Shi Pi Tha Ba Le. Kamaro, Korea Nanyandario, Kawale Kitwari Neva, Pienanide, Muriel Lamatiniane, Britamiako Missa Pichamarishing, Yang Tong of Yola Ye, Korea Salandrigo, Sesuela Chidate, Nima Prita Dai, Nai Wani Melu Timibari, Anatai Nangam Yaga, Nemejo Tasainari Layari, Branded Product Reway Yashi Nine, Still Scientific Shinitalo, Kitwa Siwerai Atayare, Sinang Chutare Product Bay. အမတ်တရပစ္စည်းတွေဝယ်ယူရရှိနိုင်တဲ့အရက်ွက်တစ်ခုလည်းဖြစ်ပါတယ်။ဈေးဝယ်သူတွေနှစ်ခြိုက်တဲ့နေရာဖြစ်သလိုကမ္ဘာတဝန်းကိုဖြန့်ကျက်နေရာယူနေတဲ့ K-pop ဒီဗီဆိုင်ယာပရမီယာကိုရရှိနိုင်တဲ့မင်းရှော့ပင်ဒစ်စထရစ်တွေထဲကတစ်ခုဖြစ်ပါတယ်။ကမ္ဘာလက်ခီးသွားဧည့်သည်တွေအတွက်သာမကပဲနိုင်ငံသားတွေရဲ့အနှစ်သက်ဆုံးရက်ွက်တစ်ခုလည်းဖြစ်ပါသေးတယ်။ညောင်တုံးကိုတိုက်ရိုက်ပါတာပြမယ်ဆိုရင် Bright light,
fashion show များပါဝင်တဲ့အဆိုပါပွဲတော်ချိန်မှာဆိုင်ခန်းတွေနဲ့အင်ယောစင်တာတွေကလည်းဈေးလျှော့ပေးကြလေရှိပါတယ်ကမာတော့ခက်သက်ခေဟောင်းအမှုပညာမျိုးစုံနဲ့ပျော်မွေးလေးရှိတဲ့ကိုရီးယားရိုးရာဒလီကိုပေါ်လွင်စေမဲ့ဖျော်ဖြေပွဲတစ်ခုနဲ့မိတ်ဆက်ပေးချင်ပါတယ်ရှင်။အဲ့ဒါကတော့ကောင်လေးတက်ကိုချစ်မိရဲ့ဘဲလီကချေတဲ့လို့နာမည်ပေးထားတဲ့အသံတိတ်ပြဆက်ပါပဲ။2005ခုနှစ်ဒီဇင်ဘာလကစတင်ခဲ့တဲ့ဒီရှိုးဟာဟွန်ဒေးကလူစီကားရနေရာမှာရှိနေပြီးနိုင်ငံတွင်းနဲ့နိုင်ငံတကာမှာပါချီးကျူးခံရတဲ့ပြဆက်တစ်ပုဒ်လေးဖြစ်ပါတယ်။ဘဲလီကချီတဲ့ရဲ့အချစ်ဇလန်လေးတစ်ပုဒ်ကိုပေါ်ကျူးထားတဲ့ဒီပြဇာတ်မှာအကနီမျိုးစုံကိုပါဝင်ထည့်သွင်းထားပြီး break dance, jazz pop နဲ့ဘဲလီအကတွေစုံလင်အောင်ပါဝင်တာမို့ကြီးရှစ်သူပရိသတ်တိုင်းဟာစိတ်လှုပ်ရှားစရာစွမ်းအင်နေခံစားမိပြီးမျောပါစီးဝင်သွားလို့ရှိကြပါတယ်Thank you.
안녕하세요. 비볼 사람 발레리나의 창작자이고 연출자인 최윤엽입니다. 제 작품은 2005년도에 만들어서 지금 현재까지 8년 동안 공연하고 있습니다. 현재 그 미국, 영국, 프랑스, 러시아, 미얀마, 중국, 일본 많은 나라에서 현재 공연을 관람하러 오고 있고요. 그 국가 수는 한 130개 국가에 200만 관객이 관람한 공연입니다. 이 작품을 우리 단원들, 그러니까 비보이와 발레 그 밖에 힙합 장르의 다양한 댄서들을 소집해서 그 선발해서 그 이 작품의 스토리를 그 알리고 그리고 거기에 맞는 심리적 상태를 통해서 춤만으로 스토리를 전달할 수 있도록 만든 작품입니다. 제 작품은 현재 130개 국가에서 공연을 보러 오고 있으며 외국에 나가서 공연한 것은 미국의 뉴욕 브로드웨이에서 50일간 공연했고 영국에서 한 달간 공연하고 일본, 괌, 중국, 싱가포르, 콜롬비아 많은 나라에서 공연했습니다. 그리고 앞으로 만약에 미얀마에서도 공연을 요청한다 그러면 미얀마에서도 좋은 모습을 보여드리도록 하겠습니다. 감사합니다. 민글라바. 네, 안녕하세요. 저는 비보이를 사랑한 발레리나의 남주인공 비보이 이글입니다.
이 공연을 준비하는 데 있어서 한 15년 정도 비보이를 열심히 했습니다. 그러다가 이제 비보이를 사랑한 발레를 만나게 되고 5년 정도 이렇게 무대에 서서 열심히 하고 있습니다. 예. 네, 저희는 이제 항상 오픈런으로 공연하고 있으니까 미얀마 분들이 이제 한국에 오시게 된다면 꼭 찾아주셨으면 합니다. 감사합니다. 저는 비보를 사랑한 발레리나에서 발레리나 소연 역을 맡고 있는 발레리나 홍현영입니다. 만나서 반갑습니다. 우선 저는 이 작품을 지금 하게 된 지 5년이란 시간이 지났는데요. 오늘같이 이런 퍼포먼스를 보여주는 데 있어서는 그 5년이란 시간이 걸렸고요. 처음에는 발레리나였기 때문에 비보잉을 따로 배워야만 했어요. 그래서 비보잉을 배우는데 한 3개월 정도 투자하고 지금껏 5년간 연습해왔습니다. 저희 비보를 사랑한 발레리나는 항상 미얀마 여러분들을 기다리고 있으니까요. 언제든지 오셔서 재밌게 관람해 주시면 감사하겠습니다. 안녕! 디지카마 미세비치 나가로 조티 섭템벨 베피바리 Niagara, Korea, Bada Dia Kanshine, Sambada, Labor Hotel, Tinsai, Yanine, Niataniava, Dipiasha Kotama, Patamasong, Three Tami, Yari Garo, the Pinni Vipshibari, Pema Piasha Kotang, Tishi Mashire, Ningaya Lout, the Denshi Vipshite, the Pinima, Bamu Sungu, La Paswa, Pinsin Tashi Bungule, Pritamia, Tinu, Pinyanai Mava.
ဒီကြောင့်တော့ကြီးဟာတခြားဖျားရှိခိုးကြောင်းတွေလို့ရှေးကြတဲ့ခန်းစားမှုမျိုးမဖြစ်ပေါ်စေတာကတော့တခြားကြောင်းဆောင်တွေလို့တောင်ကြားထဲမှာရှိတာမဟုတ်ပဲလူစီကားတဲ့မြို့လေကောင်မှာရှိတဲ့အတွက်ပဲဖြစ်ပါတယ်။ဒါကြောင့်မို့လမ်းပန်းဆက်သွယ်ရေးအထူးကောင်းမွန်ပြီးအချိန်သိမ့်မပေးနိုင်တဲ့ကမ္ဘာလှည့်ခီးသွားတွေအတွက်လည်းအဆင်ပြေလွယ်ကူစေတာပဲဖြစ်ပါတယ်။ ရှိနေတာကတော့ကိုရီးယားမြို့လေကောင်ကကွန်ကရစ်တိုက်တာတွေကြားထွတ်ထွတ်ခြားခြားစီးစင်းနေတဲ့တပတ်ဝက်မြစ်တစ်စင်းဖြစ်တဲ့ချွန်ချီချွန်မြင့်ငယ်လေးပါပဲ။2009ခုနှစ်ကပြန်လည်ဖော်ထုတ်ထားတဲ့ဒီမြစ်ဟာဆိုရင်တချိန်ကလစ်လျူရှုခံထားရတဲ့အလှတရားတစ်ပါးလည်းဖြစ်ပါသေးတယ်။ဒူဆူကန်နန်တော့ဆိုပလာဇာအင်စတောင်လဲ ချန်တောင်ကန်နန်တော်တို့ကိုဖြတ်တန်းစီစဉ်လာတဲ့ဒီမြစ်ဟာကမ္ဘာလှည့်ခီးသွားတွေအတွက်ဆိုးမျိုးရဲ့စိတ်ဝင်စားစရာတွေတဲကတစ်ခုအပါအဝင်လည်းဖြစ်ပါတယ်။ပြည်သူများအခုရောက်ရှိနေတာကတော့ဆိုးမျိုးသားတွေအလီတာဂွန်ယူနေရတဲ့နေရာတွေတဲကတစ်ခုဖြစ်တဲ့ဆိုးတာဝါပါ။ ခုတွေ့မြင်နေရတဲ့ကိုရီးယားနိုင်ငံသားတွေနဲ့နိုင်ငံခြားသားခီးသွားတွေကိုကြည့်ရင်ဒီနေရာရဲ့ဆွဲဆောင်နိုင်အားကိုခံမှန်းမိနိုင်ပါပါ။အဲ့ဒီအတွက်နောက်ထပ်ဆွဲဆောင်စရာအရာတွေက ကိုရီးယားတမျိုးလုံးကိုအပေါ်စီးကမြင်တွေ့နိုင်တဲ့ဒီတာဝါဟာအသေးမခိုင်တဲ့ချစ်သူကွဲသူတွေကိုလွှမ်းစွတ်စေရလောက်အောင်အယောက်လေပက်ကြတဲ့ချစ်သူစုံတွဲတွေကိုချစ်ကျူခိုင်မြဲတဲ့ထက်ခိုင်မြဲအောင်ဆွမ်းဆောင်နိုင်လို့အချစ်မျိုးစင်ရဲ့လို့လဲတင်စားခေါ်ကြပြန်ပါတယ်။နန်ဆမ်တာဝါလို့လူသိများကြသေးတဲ့ဒီဆိုးတာဝါဟာ တောင်ကိုရီးယားနိုင်ငံဆိုးမျိုးလေရှိနန်ဆမ်တောင်ပေါ်မှာတည်ရှိတဲ့ဆက်သွယ်ရေးနဲ့စောင့်ကြည့်ရေး Communication and Observation Tower မြို့စဉ်တစ်ခုဖြစ်ပါတယ်။1969ခုနှစ်မှာတည်ဆောက်ခဲ့ပြီးခမန်းချေလက်တန်းခွဲခန့်ကုန်ကျခဲ့ကာ1980မှာပြည်သူများအတွက်စတင်ဖွင့်လှစ်ခဲ့ပါတယ်။အဲ့ဒီအချိန်ကနေစတင်ပြီးတော့ဆိုးမျိုးရဲ့လမ်းမှတ်တစ်ခုလည်းဖြစ်လာခဲ့ပါတယ်။ နှစ်ထောင်စတခုနှစ်နိုဝင်ဘာလမှာအဲ့ဒီနှစ်ထောင်ငန်းကိုစစ်တမ်းကောက်ယူခဲ့ရာစစ်ကြောက်ရာဂိုင်နှုန်းကမျိုးစင်လျန်နေမှာအချစ်သက်တေတော်ကလောက်တေချိတ်ဆွေးရခြင်းအလုပ်ကိုလကောင်းတို့အနှစ်သက်ဆုံးလုပ်ရဲ့အဖြစ်မဲပေးခဲ့ကြတယ်လို့လည်းမှတ်တမ်းတွေရှိခဲ့ပါတယ်။ဒီတောင်ပေါ်ကတောက်ကြိတ်နေရန်တွေနဲ့အချစ်အမတ်တရလက်ဆောင်လေးတွေဟာချစ်သက်သူတိုင်းအတွက်စိတ်ဝင်စားစရာအမတ်တရ
So Tawagani, Takawalunga, Wikwani to Chiturango, Penang and Gomusu, Pipo Nide, Chitunwa, Pipo Winsa Mugale, Hinkosia to Kubaveshi.
2019ခုနှစ်မှာတက်ဒီဘီယံမျူဇီယံကိုဖွင့်လှစ်ခဲ့ပါတယ်ဖွင့်ပွဲအတွင်းမှာခုနှစ်မီတာရှည်လျားတဲ့ခရစ်စမတ်သစ်ပင်ကြီးကိုတက်ဒီဘဲအကောင်၃၀၀နဲ့အလှဆင်ခဲ့ပါတယ်အဲ့ဒီတက်ဒီဘဲတွေနဲ့ဆုံမြို့ရဲ့အတိတ်လက်ရှိနဲ့အနာဂတ်တွေကိုပြသခဲ့ပါတယ် ပရိသတ်များရှင်ကျမတို့အဖွဲ့ရေးမိတ်ဆက်ပေးခဲ့တဲ့ကိုရီးယားခီးစင်မှတ်တမ်းနေထဲကနေကိုရီးယားနိုင်ငံရဲ့ဒလေယိုယာပြင်းချင်းမှုတရားခင်မီရဲ့ကဘာလက်ခီးသွေးဆွေးဆောင်ရေးနည်းလမ်းများနဲ့စိတ်ကူးယဉ်မှုအမှုပညာတွေကိုမျှဝေခန်းဆောင်မိမယ်လို့မျှော်လင့်ပါတယ်ရှင် ဒီစီစဉ်ကိုတရှိအပ်နေတဲ့ပြည်သူများအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ရှင်